အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ကပ်ပေါ်မှာကျွန်တော်ဒီနေ့ပြပြပေးသွားမယ်နဗန်းသမားရဲ့အကြောင်းကိုဒီဘက်ခေတ်နဗန်းပရိသတ်တွေဆိုရင်သိမှာတော့မဟုတ်ပါဘူးဒီလူကနဗန်းလောကရဲ့ထာဝရအကောင်းဆုံးနဗန်းသမားစီးရင်မှာထိတ်ဆုံးမှာဝင်နေပေမဲ့ဒီလူရဲ့အကြောင်းကိုသမိုင်းထဲကနေဖျောက်ထားခဲ့ပါတယ်ဒီလူကြောင့်နဗန်းလောကရဲ့မကပဲနဲ့ကမ္ဘာအာကစားလောကနဲ့ဆေးပညာလောကကိုပါအကြီးပြောင်းလဲစေခဲ့ပါတယ်အဲဒီလူကဘယ်သူဖြစ်မလဲနဗန်းပရိသတ်တရားမဟုတ်ရင်တော့ဒါတွေကတကယ်လက်တွေ့မှာဖြစ်သွားတဲ့အဖြစ်အပျက်တွေအကြောင်းအရာတွေကိုပြန်ပြောပြနေတာဆိုတော့စိတ်ဝင်စားကြမယ်လို့ထင်ပါတယ်ဆိုတော့ကျွန်တော်တို့အကြောင်းအရာလေးကိုစလိုက်အောင်ဒီဇလန်ကိုတော့ Vince McMahon ရဲ့အကြောင်းနဲ့ပဲစတင်ကြပါတယ် Vince McMahon က Attitude Era အတွက်အကောင်းဆုံး villain တစ်ယောက်ဖြစ်ခဲ့ပေမဲ့ Ruthless Aggression Era မှာတော့ Vince McMahon ရဲ့ character ပုံစံနဲ့ပြောင်းလဲသွားခဲ့ပါတယ် WWE က Vince McMahon ကိုအသက်အရွယ်အရအကြပိုင်းရောက်နေတဲ့လူအိုတယောက်ပုံစံနဲ့ပုံဖော်ခဲ့ပြီးတော့ Vince ကတော့ပုံစံတစ်မျိုးပြောင်းလဲပြသခြင်းခဲ့ပါတယ်အများအားထူးထူးဆန်းဆန်းတွေလောက်တတ်တဲ့ Vince McMahon တယောက်ဒီတစ်ခါလဲတကယ်လို့များသူ့ကိုတရားရောက်ကလှုပ်ကြံလိုက်ပြီဆိုရင်ဘယ်လိုနေမလဲဆိုပြီး idea ရပြန်ပါပြီဆိုတော့ Vince McMahon Mr. McMahon ဆိုတဲ့ character နဲ့လုံးဝပုံစံမတူတဲ့လူတစ်ယောက်အနေနဲ့ကျိုးဝိုင်းထဲမှာပရိသတ်တွေကိုစကားပြောခဲ့ပြီးတော့သူဒီကွင်းထဲကထွက်ခွာသွားတဲ့အခါမှာလဲနဗန်းသမားတွေအားလုံးကိုကြောခိုင်းပြီးတော့ထွက်ခွာသွားခဲ့ပါတယ်ပြီးတော့ Vince McMahon တယောက်ကားတကားကိုဖွင့်လိုက်ပြီးတော့တစ်ချက်ရက်ကြည့်လိုက်ပါသေးတယ်ကားတကားကိုဆွဲပေးလိုက်တဲ့အချိန်မှာတော့ကားတစ်စီးလုံးပောက်ကွဲသွားပြီးတော့ Vince McMahon လည်းကားထဲမှာအတူပါသွားခဲ့ပါတယ်။ edit လုပ်ထားတာလည်းကောင်းလုံးတဲ့အပြင် Vince ကဒါကိုပို့ပြီးတော့ပြင်စေချင်တာမလို့ WWE ရဲ့ website တွေ WWE ရဲ့သတင်းကြေညာသူတွေကပါဒီသတင်းကိုကြေညာခဲ့ပါတယ်။ Donald Trump တယောက်တောင် Vince McMahon အဆင်ပြေလားဆိုပြီးဖုန်းဆက်ပေးခဲ့တယ်လို့သိရပါတယ်။ဒီဇလန်တော်တော်လေးအငင်းပွားစရာကောင်းတဲ့ဇလန်ဆိုပေမဲ့ဒါတွေဖြစ်နေတဲ့အချိန်မှာဒီဇလန်ကိုရက်တန့်ပြရမယ့်အကြောင်းအရာတစ်ခုကပေါ်ပေါက်လာခဲ့ပါတယ်။အဲဒီအချိန်က WWE ရဲ့ superstar တယောက်ဖြစ်တဲ့Chris Benoit နဲ့သူ့ရဲ့မိသားစုတစ်ခုလုံးတည်ဆုံးသွားခဲ့တာပါ။အဲ့ဒါမလို့လဲ Vince ကွယ်လွန်သွားပြီဆိုတဲ့ဇလန်ကိုရပ်ပြီးတော့ company ရဲ့ပိုင်ရှင် Vince တယောက်ကလူရှိကိုထွက်လာခဲ့ရပါတော့တယ်။ Chris Benoit ဆိုတာအရန်ကိုထူးကျော်တဲ့နဗန်းသမားတယောက်ပါ။ဒီလိုမျိုးနဗန်းသမားတယောက်ရောက်ကွယ်လွန်သွားပြီဆိုရင်ကျန်ခဲ့တဲ့လုပ်ဖို့ကိုင်းပန်နဗန်းသမားတွေကသူ့ကိုဂုဏ်ပြုပေးတဲ့အစီအစဉ်ကို Raw နဲ့ SmackDown တို့မှာပြုလုပ်လေးရှိကြပါတယ်။နောက်နေ့ Raw မှာလည်း WWE ဘက်က Chris Benoit ကိုဂုဏ်ပြုပွဲလုပ်ပေးခဲ့ပြီးတော့ဒါကိုပြသနေတဲ့အချိန်မှာပဲ Chris Benoit ရဲ့အမှုနဲ့ပတ်သက်တဲ့သတင်းတွေကပို့ပြီးတော့ထွက်လာခဲ့ပါတယ်။ရဲတွေကစစ်ဆေးကြည့်တဲ့အချိန်ဒါရိုးရိုးဖြစ်စဉ်မဟုတ်ပဲနဲ့ Chris Benoit တယောက်သူ့မိန်းမနဲ့သူ့ရဲ့သားကိုခဲ့ပြီးကိုယ်တိုင်ကြိုးဆွဲချပြီးအဆုံးစီရင်သွားခဲ့တာပါ။ဒီဖြစ်ရဲ့ကြောင့် WWE ပေါ်လဲတားမြစ်စေးသုံးဆွဲမှုနဲ့ပတ်သက်ပြီးတော့စောင့်ကြည့်မှုတွေရှိလာခဲ့ပါတယ်။ steroid နဲ့အကိုက်ခဲပျောက်ဆေးတွေလိုမျိုးတားမြစ်ဆေးတွေကိုနဗန်းသမားတွေအလုံးကျွန်းသုံးဆွဲမှုအတွက် WWE ပေါ်မှာဆွဆွဲချက်တွေကဟိုးရင်နေရရှိပြီးသားပါဒီ Chris Benoit ရဲ့ဖြစ်ပြီးတဲ့နောက်မှာတော့လူတွေကဒါတော့ပို့ပြီးတော့အာရုံစိုက်လာကြပြီးတော့အရင်တော့တစ်ခါမှမရှိဘူးခဲ့တဲ့တင်ပြချက်တစ်ခုကလည်းထွက်လာခဲ့ပါတယ်အဲ့ဒါတော့ CTE လို့ခေါ်တဲ့ခေါင်းကိုအကျဉ်းချင်းထိခိုက်ပြီးလို့အုံနောက်ကရွယ်စားကျုံသွားပါတယ်ဆိုတော့ရှာဖွေတွေးရှိချက်ပါဒါကိုတွေးရှိခဲ့တဲ့လူကလည်း WWE နဗန်းသမားဟောင်းတယောက်လည်းဖြစ်အာယုံကျော်သူတေသနာပညာရှင်လည်းဖြစ်တဲ့ Chris Nowinski ပါဒီဘက်က2002ခုနှစ်လောက်တုန်းက WWE မှာပွဲထွက်ခဲ့တာဖြစ်ပြီးတော့ပွဲထွက်ပြီးတစ်နှစ်လောက်ကြာမှပဲကျိုးဝိုင်းထဲမှာခေါင်းကိုပြင်းပြင်းထန်ထန်ထိခိုက်မိပြီးတော့ concussion ဖြစ်သွားခဲ့ပါတယ်2003-2004ဝန်းကျင်လောက်တုန်းမှာတော့ concussion ဆိုတာကိုသူကမှအရေးတည်မလုပ်ခဲ့ကြပဲနဲ့လေးနဲ့မထားခဲ့ကြပါဘူးအဲ့ဒါမလို့လေဒီဘက်က concussion အကြောင်းကိုပို့ပြီးတော့သူတေသနာလုပ်ခဲ့ပြီးတော့ခေါင်းကိုထိခိုက်မိတဲ့ဒဏ်ရာတွေအကြောင်းကိုကဘာကြီးကိုပို့ပြီးတော့သက်သေပြခြင်းခဲ့ပါတယ်CTE ရဲ့လက္ခဏာတွေကတော့ဒေါသထွက်တာစိတ်ကစင်ကလျားဖြစ်တာရန်လိုတာစိတ်တက်ကြတာစတဲ့လက္ခဏာတွေပါဝင်ပြီးတော့အုံနောက်ကတဖြည်းဖြည်းနဲ့ပုတ်လာတဲ့အတွက်ဒီလက္ခဏာတွေကလည်းအချိန်ကြာလာတဲ့အမျှပို့ပြီးတော့ဆိုးရလာမှာပါ Chris Benoit ရဲ့နဗန်းသက်တဲ့ပုံစံကြောင့် Chris Benoit တယောက်သူ့ဘဝတစ်လျှောက်လုံးမှာအကောင်းကိုအချိန်မောင်းများစွာထိခိုက်မိခဲ့ရမလို့ CTE ရောဂါရနေနိုင်တယ်ဆိုပြီးတော့ဒီဘက်ကထောက်ပြပါတယ်အဲ့ဒါတွေဖြစ်နေတဲ့အချိန် interview တစ်ခုမှာလည်း Vince McMahon က Chris Benoit တယောက်ကဘယ်လိုမျိုးမကောင်းဆိုးဝါးတစ်ကောင်ဖြစ်နေလဲဆိုတာကိုငါတို့မသိခဲ့ကြဘူးဆိုပြီးဖြေခဲ့ပါတယ်ဒါပေမဲ့ Chris Benoit ဆိုတာလူချိလူခင်ပေါ်များတဲ့နဗန်းသမားတယောက်ဆိုတော့ तू ကမကောင်းဆိုးဝါးတရားမဟုတ်ပဲနဲ့ဒီယောဂကြောင့်ပဲ तू ဒီလိုလုပ်ရက်တွေလုပ်ခဲ့တာဆိုပြီးတော့ Dr. Nowinski ကထောက်ပြပါတယ်အဲ့ဒါမလို့လဲ Dr. Nowinski က Chris Benoit ရဲ့ဖခင်ကိုဆက်သွယ်ခဲ့ပြီးတော့သူ့ရဲ့အုံနောက်ကိုစစ်ဆေးခွင့်ပြုဖို့သူတေသနာပြုလုပ်ခွင့်ပြုဖို့ခွင့်တောင်းခဲ့ပါတယ် Chris Benoit ရဲ့ဖခင်ကလည်းသူ့သားကိုဒီလိုမျိုးမကောင်းဆိုးဝါးတစ်ကောင်လုံးပုံဖော်နေကြတဲ့အတွက်သူတေသနာလုပ်ဖို့လက်ခံခဲ့ပါတယ်သူတေသနာလုပ်ပြီးတဲ့အခါမှာတော့ဆရာဝန်တွေက Chris Benoit ရဲ့အုံနောက်ကသူတို့တွေ့ဘူးသမျှအုံနောက်တွေထဲမှာအဆိုးရွားဆုံးအုံနောက်တစ်ခုဆိုပြီးတော့သတင်းတွေထုတ်ပြန်ခဲ့ပါတယ် Chris Benoit ရဲ့အုံနောက်ကတော်တော်လေးကိုအရွယ်အစားကျုံဝင်နေပြီးတော့သူ့မှာအသက်80အရွယ်လူတစ်ယောက်ရဲ့အုံနောက်ရှိနေခဲ့တယ်ဆိုပြီးတော့ကြေညာချက်တွေထွက်လာခဲ့တာပါ
ဒါတွေကလည်းနှစ်ပေါင်းများစွာဂျိုးဝိုင်းထဲမှာ Chris Benoit တရားထိုးသက်ခဲ့လို့ရလာတဲ့ဒဏ်ရာတွေဆိုပြီးတော့ WWE ပေါ်လဲဝေဖန်မှုတွေမြင့်တက်လာပါတယ်ဆိုတော့ WWE ဘက်ကလည်းဒီလိုဆိုဆွရက်တွေကိုညှင်းပယ်ပြီးတော့ဖခင်တယောက်ကသူ့သားရဲ့ခုံသိက္ခာကိုကာကွယ်ဖို့ဘာမဆိုလုပ်မယ်ဆိုတော့သူတို့ကုမ္ပဏီကလည်းနားလဲပါတယ်ဆိုပြီးတော့ကြေညာချက်တွေပြန်လည်ထုတ်ခဲ့ပါတယ် Chris Benoit တယောက်တိုက်ခိုက်တဲ့ပုံစံကလည်းသူ့ရဲ့ခေါင်းကိုသုံးပြီးတော့တိုက်ခိုက်တဲ့ပုံစံတွေကအများကြီးပါဒါပေမဲ့နဘန်းမှာဆဲလင်းလုပ်တယ်ဆိုတာရှိပါတယ်။မြတ်နာနေသလိုပုံစံလုပ်ပြနေပေမဲ့အဲ့ဒါတကယ်နာနေတာမဟုတ်ပါဘူး။တရုပ်ဆောင်နေတာပါ။ဒါအောင်နဘန်းသမားရင်လုပ်တတ်ကြပါတယ်။ကြီးလိုက်တဲ့အကွက်တစ်ခုကဆိုးဆိုးရွားရွားထိခိုက်သွားရလို့ထင်ရပေမဲ့ဒီလိုထင်ရအောင်လဲနဘန်းသမားတွေကတရုပ်ဆောင်နေကြတာပါ။အဲ့ဒါမလို့လေဒီခေါင်းကိုထိခိုက်မှုတွေကြောင့်ဒီလိုမျိုးယောဂဖြစ်ပါတယ်ဆိုတဲ့အယူအဆကိုတော်တော်များများလက်မခံကြပါဘူး။ဝိုင်းရင်နဘန်းသမားတွေဖြစ်ကြတဲ့ Stone Cold Undertaker တို့လိုလူမျိုးကတော့ဒီယောဂတကယ်မရှိဘူးဆိုပြီးတော့ညှင်းဆန်ခဲ့ရပါ။ဒါကနဘန်းမှာမဟုတ်ပါဘူး။ NFL, Hockey, FIFA လိုမျိုးအားကစားလောကမှာရှိတဲ့အဖွဲ့အစည်းတွေအကုန်လုံးကဒီအဆိုပြုချက်ကိုညှင်းဆန်နေကြတာပါ။ဒါပေမဲ့ဒီလောက်ရက်ကိုသဘောတူလက်ခံပြီးတော့ကိုညီမဲ့လူကရှာရှာပပတယောက်ပဲရှိပါတယ်။အဲ့ဒီလူကတော့ Vince McMahon ပါ။ Vince က Chris Nowinski စီဖုန်းဆက်ခဲ့ပြီးတော့မင်းသာဒီကိစ္စကိုပို့ပြီးတော့လေ့လာခြင်းနဲ့ဆိုရင်ငါတို့ကလည်းငါတို့လုပ်ငန်းအကြောင်းပို့ပြီးတော့သိသိသိကြပါတယ်ငါတို့ကူညီခြင်းပါတယ်ဆိုပြီးတော့ Nowinski ကိုကူညီပေးခဲ့ပါတယ်။ Dr. Nowinski တယောက်လည်းနဘန်းသမားတွေကို CTE အကြောင်းကိုသင်တန်းတွေပို့ချခဲ့ပြီးတော့ WWE ဘက်ကလည်းတချို့အကွက်တွေကိုသူတို့ပွဲစဉ်တွေကနေဘန်းတာတွေလုပ်ခဲ့ပါတယ်။ဒါတွေရဲ့တစ်ခုကတော့ခေါင်းတက်တဲ့ကိုခုံနဲ့ရိုက်တဲ့ကိစ္စပါ။ခေါင်းတက်တဲ့ကိုဒီလိုမျိုးခုံနဲ့ရိုက်တယ်ဆိုတာနဘန်းလောကရဲ့ရိုးရာတစ်ခုလိုတောင်ဖြစ်နေပါပြီ။ဒါတွေလုပ်ပြီးတော့ပဲနဘန်းသမားတွေကသူတို့ရဲ့ဇလံကိုပြောပြကြတာပါ။ပြောရရင်နဘန်းလောကရဲ့အရေးပါတဲ့အစိပ်ပိုင်းတစ်ခုပါဒါကြီးကိုမလုပ်ရတော့ဘူးဘန်လိုက်ပါပြီဆိုတဲ့ဆုံးဖြတ်ချက်ကိုဝါရင်နဘန်းသမားကြီးတော်တော်များများလက်မခံကြပါဘူးဒါပေမဲ့လည်း Vince McMahon တယောက်ကတော့ကုမ္ပဏီရဲ့အနာဂတ်နဲ့သူ့နဘန်းသမားတွေရဲ့ဘေကင်းလုံခြုံရေးအတွက်တော့ဒီဆုံးဖြတ်ချက်ကိုမပြင်ခဲ့ပါဘူးဒီလုပ်ငန်းအတွက်အကောင်းဆုံးဆိုတဲ့အရာကိုပဲသူရွေးချယ်သွားခဲ့တာပါဒီ Chris Benoit ရဲ့ဖြစ်ရပ်ပြီးမှာတော့ WWE ပေါ်မှာဝေဖန်မှုတွေကတော်တော်ကြီးကိုဆိုးဆိုးရွားရွားထွက်ပေါ်လာခဲ့တာပါနဘန်းသမားတွေကတစ်နှစ်ကိုရက်ပေါင်း200ကျော်ပွဲတွေထိုးသွားပြီးတော့ဒီလိုမျိုးလုပ်နိုင်အောင်လဲတာမစ်စီတွေ T-Right တွေသုံးဆွဲရတယ်ဆိုပြီးတော့ဝေဖန်မှုတွေပြင်းပြင်းထန်ထန်ထွက်လာခဲ့တာပါပြီးတော့နဘန်းသမားတွေအရွယ်မတိုင်ခင်သေဆုံးမှုကလည်းဒီလိုမျိုးတာမစ်စီသုံးဆွဲမှုတွေနဲ့ဆက်ဆက်နေတယ်ဆိုပြီးတော့ဝေဖန်ထောက်ပြမှုတွေကလည်းရှိလာခဲ့ပါတယ်ဒီလိုမျိုးနဘန်းသမားတွေကသေဆုံးသွားပေမဲ့နဘန်းလောကရဲ့ပရိသတ်ကြီးအတွက်ကတော့ကြာမသွားခဲ့ပါဘူးဘာလို့လဲဆိုတော့ပရိသတ်တွေကဒီလူတွေကို TV ပေါ်မှာပါလာတဲ့ character တယောက်အနေနဲ့ပဲမြင်ခဲ့ကြလို့ပါဒီလူတွေကိုခင်ပွန်းတယောက်ကလေးတွေရဲ့ဖခင်တယောက်မိသားစုအတွက်အလုပ်လုပ်နေတယ်ကျွန်တော်တို့လိုတာမန်လူတယောက်လို့မမြင်ကြလို့ပါပဲပရိသတ်တွေအတွက်ကတော့ဒီတယောက်မရှိတော့ရင်လည်းနောက်တစ်ယောက်ကပေါ်လာမှာပါပဲဒီလိုမျိုး PR တွေအကြောင်းလဲ Vince McMahon ကို interview တစ်ခုမှာ interviewer ကဒီလိုမျိုးနဘန်းသမားတွေရွေးမတိုင်ခင်တည်ဆုံးနေတာနဲ့ပတ်သက်ပြီးတော့ခင်ဗျားတစ်ခုခုပြောချင်တာရှိလားဆိုပြီးမေးခဲ့ပါတယ် Vince ကလည်းဒါကိုဒီလူတွေသေးတာကိုခင်ဗျားအကျုပ်မှာတာဝန်ရှိနေတယ်ဆိုပြီးတော့ပြောချင်တာလားဆိုပြီးပြန်ပြီးတော့မေးခွန်းထုတ်ခဲ့ပါတယ် Vince McMahon ကကြည့်ရင်လည်းကုမ္ပဏီပိုင်ရှင်ဖြစ်နေတဲ့သူ့အတွက်သူ့ကုမ္ပဏီကိုကာကွယ်ရုံကလွယ်ပြီးတော့တခြားရွေးချယ်စရာမရှိပါဘူးအဲ့တော့သူကာကွယ်ခဲ့ပါတယ်ပြီးတော့ပြန်ပြီးလဲတိုက်ခိုက်ခဲ့ပါတယ်interviewer လည်းခင်ဗျားဘယ်လိုတော့ဒီလိုပြောထွက်ရတာလဲဒီလူတွေကခင်ဗျားအတွက်နှစ်ပေါင်းများစွာသွေးတွေထွေးတွေနဲ့ပေးဆက်ပြီးတော့အလုပ်လုပ်ခဲ့ကြတဲ့လူတွေခင်ဗျားဒီလိုပြောထွက်နိုင်တာယုံနိုင်စရာတော့မရှိဘူးဆိုပြီးတော့မေးပါတယ် Vince ကတော့ဒါကိုကျန်းကျန်းတန်းတန်းတုံ့ပြန်ခဲ့ပြီးတော့စာရွက်တွေကိုပါလွှင့်ပစ်ခဲ့ပါတယ်နဘန်းသမားတွေဆိုတာလည်းဒီလိုမျိုးအပတ်တိုင်းဖျော်ပြနိုင်မှုအတွက်အကြိုက်ခဲပျောက်စီတွေတောက်ရတဲ့အပြင်သူတို့ကိုယ်တိုင်ကလည်း steroid သုံးတာဆိုတော့ဒီဆေးနှစ်ခုရောသွားတဲ့အခါမှာနှလုံးကိုသွားပြီးတော့ပြဿနာဖြစ်ခဲ့အောင်သတင်းတွေထဲမှာဆိုရင်လည်းဟိုတယ်အခန်းထဲမှာနဘန်းသမားတစ်ယောက်ကနှလုံးရက်ပြီးသေဆုံးနေတဲ့ရတွေ့ရှိဆိုပြီးတော့အကြာခဏပါလာနေတတ်တာကိုတွေ့ရမှာပါဒါပေမဲ့အဲ့ဒီတော့ကလည်းလူတွေကဒီကောင်တွေကလှုပ်ပွဲထိုးနေတာပါကွာတကယ်ထိုးနေတာလည်းမဟုတ်ဘူးဆိုပြီးတော့ဒီကိစ္စကိုဘယ်သူမှသိပြီးတော့အဖမလုပ်ခဲ့ကြပါဘူး Vince McMahon ကကင်မရာရှိမှဘယ်လိုပုံစံမျိုးပဲလုပ်ခဲ့နောက်ကွယ်မှာတော့သူနဘန်းလောကကိုအပြောင်းအလဲတွေအများကြီးလုပ်ခဲ့ပါတယ် concussion နဲ့ပတ်သက်ပြီးတော့နဘန်းသမားတွေပို့ပြီးတော့ queue ဆိုင်လာတာတွေတားမြစ်စေသုံးဆွဲမှုနဲ့ပတ်သက်ပြီးတော့စီကန်းတွေပိုတင်းကျပ်တာတွေပြီးတော့ဆေးဆွဲနေတဲ့ဘသူကိုမဆိုကုမ္ပဏီနဲ့စာချုပ်မရှိတော့ရင်တော့ဆေးဖြတ်ဖို့အခမဲ့ထောက်ပံ့ပေးတာတွေတစ်နှစ်ကိုရက်ပေါင်း200လောက်အလုပ်လုပ်နေရတာနေပြီးတော့အချိန်စရာကို short ပေါ်ပေးခဲ့တာတွေဒီလိုမျိုးတွေလုပ်ခဲ့ပါတယ်ပြောရရင်ဒီပြောင်းလဲမှုတွေဆိုတာတော်တော်ကြီးကိုကြီးမားပါတယ်အဲ့ဒါမလို့လဲ PG era နောက်ပိုင်းမှာပေါ်လာတဲ့ Cody Rhodes, CM Punk တို့လိုမျိုး superstar အသစ်တွေဆိုရင်ဒီတားမြစ်စေကိစ္စတွေ steroid သုံးဆွဲမှုကိစ္စတွေနဲ့ကင်ရှင်မီသားမျိုးဆက်သစ်လူတွေဖြစ်နေခဲ့တာပါ CTE နဲ့ပတ်သက်ပြီးတော့နောက်ပိုင်းမှာတော့သူတေသနာတွေသက်သေပြချက်တွေအများကြီးထွက်လာခဲ့ပါတယ် CTE နဲ့ပတ်သက်ပြီးညှင်းဆန်ခဲ့ကြတဲ့ Stone Cold နဲ့ Undertaker တို့ဆိုရင်လည်းဂျိုးဝိုင်းထဲမှာဦးကောင်းပြင်းပြင်းထန်ထန်ထိခိုက်ဒဏ်ရာရရှိပူးခဲ့တဲ့သူတွေပါ Stone Cold ကတော့ Owen Hart နဲ့ပွဲမှာ Pine Driver ကိုအသုံးခံရတာမလို့ဦးကောင်းထိခိုက်သွားခဲ့တာဖြစ်ပါတယ်ခေါင်းတက်တဲ့နဲ့ဂျမ်မင်ပေါ်ပြစ်ချခံရတာမလို့ Stone Cold ရဲ့ကြော်ရွေးကိုပြင်းပြင်းထန်ထန်ထိခိုက်သွားခဲ့ပြီးတော့ Stone Cold တယောက်လမ်းအောင်မလျှောက်နိုင်မင်းနဲ့လက်နှစ်ဖက်နဲ့လေးဖက်ထောက်ပြီးတွားသွားနေခဲ့တာ哦 brother တို့ဒီမှာကြည့်ရင်တွေ့နိုင်မှာပါ
Undertaker ဆိုရင်လည်း Brock Lesnar နဲ့ WrestleMania 30 round ပွဲစဉ်တစ်ခုလုံးမေ့လျော့သွားခဲ့တဲ့အထိပြင်းပြင်းထန်ထန်ကိုကိုက်ရှင်ဖြစ်သွားခဲ့တာပါ CTE ယောဂတကယ်ဆိုပေမဲ့ Chris Benoit ကဘာလို့ဒီလိုမျိုးဆိုးရွားတဲ့လုပ်ရက်တွေကိုလုပ်ခဲ့ရတာလဲဆိုတာကိုတော့အခုထိဘယ်သူမှမသိကြပါဘူးအဲ့ဒီအကြောင်းနဲ့ပတ်သက်ပြီးလဲ documentary တွေထွက်လာတာအများကြီးရှိပါတယ်စိတ်ဝင်စားရင်တော့ YouTube မှာရှာကြည့်လို့ရပါတယ်ဇလန်လေးကတော့ဒါပါပဲဒါကတော့လဘန်လောကရဲ့ကြည်ကွဲစရာအဖြစ်အပျက်တစ်ခုရဲ့အဲ့ဖြစ်ရကြောင်းဘလို့အပြောင်းလဲတွေဖြစ်ပေါ်လာခဲ့လဲဆိုတာကိုပြောပြခဲ့တာပဲဖြစ်ပါတယ်ဗီဒီယိုလေးကိုကြိုက်တယ်ဆိုရင်တော့ like and share လုပ်ပြီးတော့ channel ကိုလည်း subscribe လုပ်တော့လို့ရပါတယ်ကျွန်တော်ကတော့ကပွန်မှာနောက်ဗီဒီယိုကြမှာပြန်တွေ့ပါမယ်ကျေးဇူးတင်ပါတယ်